COVID-19မျိုးကွယ်သည်အိုမီကရွန်ဟာဒေတာမျိုးကွယ်ဗိုင်းရပ်စ်ထက်ပိုမိုကူးစက်မြန်ပြီးကာကွယ်ဆေးရဲ့ထိရောက်မှုကိုရောကြစေပေမဲ့အစောပိုင်းရရှိတဲ့အချက်လက်အရယင်းမျိုးကွယ်ဟာပြင်းထန်ရောဂါလက္ခဏာများဖြစ်ပေါ်နိုင်ခြင်းနဲ့ပါကြောင့်ကမ္ဘာ့ကျန်းမာရေးအဖွဲ့ ဒါပေမဲ့လွန်ခဲ့တဲ့လကသတိပြမှုအများပြားရှိတဲ့အိုမီကရွန်မျိုးကွဲဗိုင်းရပ်စ်ကိုတောင်အာဖရိကကလေးလာတွေ့ရှိခဲ့ပြီးတဲ့နောက်ကမ္ဘာတဝန်းရှိနိုင်ငံများပြားဟာအာဖရိကတောင်ပိုင်းနိုင်ငံတွေကိုခရီးသွားလာမှုတားမြစ်ပိတ်ပင်ခဲ့ပြီးဗိုင်းရပ်စ်ကူးစက်မှုနှုန်းရောင်းနေသွားစေဖို့ပြည်ရင်းကန့်သတ်ချက်စည်းမျဉ်းတွေကိုပြန်လည်ပြဋ္ဌာန်းခဲ့ပါတယ်။အိုမီကရွန်မျိုးကွဲဗို
WHO ထံအစီရင်ခံစာတင်ပြခဲ့ပါတယ်။အမေရိကန်ဆေးကုမ္ပဏီ Pfizer နဲ့တွဲဘက်ဂျာမန်ဆေးကုမ္ပဏီ BioNTech တို့က၎င်းတို့ရဲ့ COVID-19 ကာကွယ်ဆေး3လုံးလုံးဟောင်း Omicron မျိုးကွဲဗိုင်းရပ်စ်ကူးစက်ခံရမှုမှာထည့်ရောက်စွာကာကွယ်နိုင်စေဖြစ်ကြောင်းလွန်ခဲ့တဲ့သတင်းပတ်မှာပြောကြားခဲ့ပါတယ်။ဗြိတိန်နဲ့ပြင်သစ်ကဲ့သို့ကာကွယ်ဆေးအလွန်လောက်ရှိနေတဲ့နိုင်ငံတွေဟာ Omicron ကိုတိုက်ဖျက်ဖို့၎င်းရဲ့ပြည်သူတွေကို COVID-19 ထက်တိုးကာကွယ်ဆေးတတိယတလုံးကိုထိုးနှံကြဖို့တိုက်တွန်းခဲ့ပါတယ်။